ဘမှခံမဲ့ထွပြေးတိန့်ဆောင်နေတဲ့အတွက်ဝရံပြေးဖြစ်တက်မှတ်ခံထားရတဲ့ဥယျာတူအနေနဲ့အမှုကကိုရိုင်လာရောက်ဖြစ်ရှင်းမှုတာဒနာရေးနဲ့ယင်ကျင်းမှုဝန်ကြီးဌာနကပြောကြားလိုက်ပါတယ်။နေပြော်မှာဒီကနေ့ပြုတ်လို့တဲ့အစိုးရလေးနှစ်ပြည့်သတင်းသာရှင်လင်းပွဲမှာတာဒနာရေးတွဝန်ကြီးကအခုလိုပြောလိုက်တာပါ။အခုချိန်မှလည်းပဲသူဒီဟလားဒီအောင်ယမဆိုင်မဲနဲ့ကျွန်တော်တို့ထွပြေးတိန့်ဆောင်နေတဲ့အနေနဲ့ရှိပါတယ်။ဒီပေါ်မှာတော့ဗာပဲပြောပြလိမ့်။ထွပြေးတိန့်ဆောင်တာကတော့သူရဲ့အပိုင်းပေါ့။ ဟုတ်လားအဲ့တော့သူ့ကိုလာပြီးတော့ကျွန်တော်တို့ကဖန်းကံမာတို့ဘာတို့ဆိုတဲ့ဘလိုပဲပြောပြောသူကရင်လာပြီးတော့ဒီကိစ္စဖြစ်ရှင်းမှသာလဲပြီးမှဖြစ်ပါတယ်စရိဂကောင်းဆယ်လာ office ဥပိရာသူဟာရန်ကုန်မြို့လေခေါပျော်ဝဲတစ်ခုမှာအုတ်ချိုရည်ပအဝင်မန္တိုင်ကြီး309စော်ကားဆဲဆိုသလိုအစိုးရကမလေးစားအောင်မြေတားပြက်အောင်ပြောဆိုရဲဆိုပြီးထောင်နေ120အထိချမှတ်နိုင်တဲ့နိုင်ငံတော်အကြီးအကျယ်ပြစ်စီမှုပုံမှ124ကကြင်းနဲ့ရန်ကုန်အနောက်ပိုင်းခိုင်ဒုတိယအထွေထွေအုတ်ချိုရည်မှုက ပြခဲ့တဲ့မေလာကိုမိုင်းမှတရားဆွဲဆိုထားတာပါဒီဆွဲဆိုမှုတွေနဲ့ပတ်သက်လို့ဟုတ်တယ်မဟုတ်ဘူးဆိုတာကိုတိုင်းလားဖြင်းမှတာပြပြမယ်လို့လဲသန္ဒနာရေးတူဝန်ကြီးကတရင်သာရှင်လင်းပွဲပြီးမှအခုလို့ပြောပါတယ်သူတို့ဆွဲဆဲတဲ့ရေးယူထားတဲ့ဟာမှဟုတ်တယ်မဟုတ်ဘူးဆိုတာရှင်ဘူးကတော့ဦးဝီရသူကိုတိုင်းမဲဒီမှာလာရောက်ဖြင်းမှတာဒီကိစ္စပြီးသွားမှလို့ပြောတယ်အကိုတို့အရင်ကတော့ဟုတ်လားလာပါခေါ်လေဒီလာကြီးကမလာရဘူးဘာလို့မလာရလဲဘာမှအဲ့တော့အကိုတို့ဆိုတာဆိုတာခုနပြောတော့ဘာလို့ဦးကြီးရောင်းဆိုင်ကလုံနေတယ် ဒီပြီပါတယ်။အဲဒါကြောင့်မလို့ခုနဒီစာကိုဖျက်ရှင်းမှုညပြပြပို့စာဘာညာဒီကဥပဒေဥပဒေရဲ့အပေါ်မှာတာလေး။ဒီဒီရဲ့ဒါရှင်းလိုက်ရင်ဟာဒီဘုံမှာဟာအဲ့ဒီဘေးအကျိုးရက်လည်တဲ့တော့ဒါရှင်းမှာပေါ့နော်။ဒါရှင်းနေတယ်ပေါ့နော်။တကယ်တော့ဒါဒီဘေးမှာနော်။ဟုတ်ပြီနော်။အမုန်းတရားတွေဟောပြောတဲ့အတွေ့နာမည်ဇိုးနဲ့ကြော်ကြခဲ့တူဥရားသူဟာလက်ရှိအစိုးရကိုအလုံးသခိုးတွေပဲလို့ဆွဆွဲပုတ်ခတ်ခဲ့သလို လွတ်တော်တွေကတက်မတော်သားတွေကိုလည်းပြည်သူလူထုကဖះလို့ကိုးကွယ်တဲ့နဲ့ဆိုပြီးပြောဆိုခဲ့ပါဗျ။လုံခြုံတဲ့တဏီယာမှာရောက်နေတယ်လို့ရုရှားလူမှုကွန်ရက် VK ကနေတဆင့်ဥရိယကသူကထုတ်ပြောထားပေမဲ့လက်ရှိအချိန်ထိရတပ်ဖွဲ့ကဖမ်းဆီးနိုင်ခြင်းမရှိဘဲထွက်ပြေးလွတ်မြောက်နေပါတယ်ခင်ဗျ။